channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မေလ28ရက်နေ့ကတော့ The Avengers နဲ့ Iron Man ရုပ်ရှင်တွေက Jarvis တစ်ဖြစ်လေ Vision ဖြစ်နဲ့တရုပ်ဆောင်ခဲ့တဲ့မင်းသားကြီး Paul Bettany ရဲ့အသက်50ပြည့်မွေးနေ့ပဲဖြစ်ပါတယ်ပတ်တနီက Marvel ရဲ့နာမည်ကျော်ရုပ်ရှင်တွေဖြစ်တဲ့ Iron Man 2008, Iron Man 2 2010, The Avengers 2012, Iron Man 3 2013, Avengers Age of Ultron 2015, Captain America Civil War 2016 နဲ့ Avengers Infinity War 2018တို့မှာစတိုက်ပါဝင်ခဲ့ပါတယ်မကြသေးမီကမှပြသခဲ့တဲ့ Wonder Vision ဆလံတွင်မှာလည်းမင်းသမီး Elizabeth Olsen နဲ့အတူအတွဲညီပါဝင်ခဲ့ပါသေးတယ်ပတ်နီကို1982ခုနှစ်မေလ28ရက်နေ့အင်္ဂလန်နိုင်ငံလန်ဒန်မြို့မှာမွေးဖွားခဲ့ရဖြစ်ပါတယ်။ပြားစဲတရုပ်ဆောင်အဖြစ်ကနေနာမည်ကျော်မင်းသားတစ်လက်ဖြစ်လာတဲ့ဘတ်လီကအောက်သက်ကျေးရဲ့မင်းသားတယောက်အဖြစ်လဲငယ်စဉ်ကဂီတာတစ်လက်နဲ့လမ်းမေးဖျော်ဖြေသမားတဦးဖြစ်ခဲ့ပြီးတော့နောက်ပိုင်းမှာတော့ပြားစဲတရုပ်ဆောင်တဦးဖြစ်လာခဲ့ပါတယ်။ The Da Vinci Code, The Avengers နဲ့ Iron Man ရုပ်ရှင်တွေကတော့ဘတ်နီရဲ့အကောင်းဆုံးစက္ကားတွေလည်းဖြစ်ပါတယ်။2003ခုနှစ်ဇန်နဝါရီ1ရက်နေ့မှာအမေရိကန်နာမည်ကြီးမင်းသမီးဂျင်နီဖာကော်နယ်လီနဲ့လက်ထပ်ခဲ့ပါရင်သူတို့နှစ်ယောက်က2001ခုနှစ်ကထွက်ခဲ့တဲ့ A Beautiful Mind ရုပ်ရှင်မှာတွေ့ဆုံခဲ့ကြတာပါ။ Kindness Talent ဆိုတဲ့တာနှစ်ယောက်နဲ့ Sness ဆိုတဲ့တမီးလေးတစ်ယောက်မွေးဖွားခဲ့ရပဲဖြစ်ပါတယ်။ Happy Birthday to you. Happy Birthday to you. Happy Birthday. Happy Birthday.Happy birthday ပါမင်းသားကြီး Paul Bettany ပျော်ရွှင်စွာမွေးနေ့ညလေးကိုပိုင်ဆိုင်နေပါစေနော်ငယ်ဘဝ crush Jennifer Connelly နဲ့လေတာယာဆိုပြီးရဲ့မိသားစုဘဝလေးကိုတိဆောက်ပြီးတော့ရှေ့လျှောက်အေကူးမဲ့အစကားတိုင်းကိုလည်းအားလုံးမှုတရဖူစောင့်နေပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါတယ်တဲ့တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပြီးပို့ချင်နေဆိုရင်တော့တောင်ဆိုလိုဒီနေ့ရတောင်ဆိုလိုသူရဲ့အမည်နေရလေးစာမွေးနေ့ရှင်အမည်နေရလေးစာအသက်အလားတပုံ၅ဝန်းနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောင်ဆိုနိုင်ပါတယ်ရှင်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကျတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာရခံချင်ပါတယ်ရှင်။ဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်ဒီအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့နှစ်နှစ်ပေါင်းများစွာတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ပိသားစုရဲ့ပျော်ရွှင်ဖြစ်တဲ့နေ့မှာစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်